ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီထက်ပိုကျမ်းမောင်စီတဲ့နီလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျမ်းမောင်စီတဲ့အန်အဖုန်စီနေပြည်တော်မှာအခုလဆက်ကိုရနေစတင်ကျမမယ်နဲ့ဆက်တက်ရသူပင်လုံညီလာခံကို KNA ပါဝင်မြောက်ပိုင်းလက်နက်ကိုင်အဖွဲ့တွေဘက်ကလည်းညီလာခံတက်မတက်ကိုဒီကနေ့အထိကြောင်းပြန်ကြားလာတာမရှိသေးဘူးလို့အစိုးရဘက်ကပြောပါတယ်ကျွန်တော်တို့အကြောင်းပြန်လာတာကတရားဝင်အကြောင်းပြန်စာနယ်အကြောင်းပြန်တာ KNBB ဥပမာကျွန်တော်တို့သတင်းကြတာပန်ဆန်းမှာအစည်းအဝေးလုပ်မယ်လို့ပါလို့တော့သိရတယ်ဗောနော်တိုးတော့တရားဝင်တော့ကျွန်တော်တို့ဘာမှမပြောသေးဘူးအစိုးရအနေနဲ့ KNBB အပါဝင် NCA လက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်ခုနှစ်ဖွဲ့ကိုညီလာခံတပ်ဖို့ဖိတ်ပေမဲ့အကြမ်းဖက်အဖွဲ့အဖြစ်ကြေညာခံထားရတဲ့ရခိုင်တပ်အေအေကိုတော့ဖိတ်ကြားခြင်းမရှိခဲ့ပါဘူးဒါမဲ့ညီလာခံမှာတော့ပြောင်စုသဘ
nó mà apain nhẹ cả nó thằng nó xe lồng xây lại lồng ngang gì nè xây lại còn phải bỏ mũ cố từ bốn nghìn giây giây gì cố apain đâu ngã vào lấy suy apain đâu ngã thì democracy này phải được thế thì trong suốt sáu giờ tôi chỉ cần lái những giây gì cố suy bi đó apain đâu ngã mà cho nó đâu ngã trên này số cho nó đi ra là đi ra gì cố tôi ta apain cái mà số cho nó sang ngay giây gì bi đó apain cái mà giây tiếp cố giây gì vào đấy apain giây này apain tiếp này giây này cả sale sunu bu twae chan lo mhat che chi ba le tabor du tha le mu ya apain tou ma so yin chan lo da ku so yin di tabor du ni che nga che chi bi lo chan le tabor du ni che ko le sale sunu na o da chan lo da tabor da chi ba le khmyar di tong che ko chan lo yat chi kae ba le ban nat phyat ma ro naing ngan lo timing ngan pok ko dong san su chi ne dutiya tat mro ka kwe u thi chou to tae yaw me nca account the phaw mu san ya nyi nai siwe gmcm chin pa bo shi ni ba le khmyar